Won't admit you love me, and so. Thank you! ဘွားရောဆိုဒီ vivo နဲ့လက်တွဲလာတာဟိုနှစ်နှစ်ရှိပေါ့เนาะ brand master အနေနဲ့ဆိုတက်တာပါ vivo brand ကတော့ပြောစရာမလိုပေါ့เนาะဆိုသုံးလာတာဒါနှစ်နှစ်ရှိပြီဆိုတော့အရှိမအသုံးတဲ့ဖုန်းတွေလည်းအကုန်လုံးအဆင်ပြေတယ်အဓိကအဖြစ်မှာဆိုတာဖုန်း hand လုံးဝမကြိုက်သူ hand ချင်းပူချင်းလုံးဝမရှိပေါ့เนาะ battery လည်းအရင်အခုဆိုဒီ v7 plus ဆိုရင် battery အရင်ကောင်းသွားပြီ battery ကိုဆိုဒီ power bank ငွေတဲ့တရားမလိုတော့ဘူးအဲ့ဒါပို့ပြီးကောင်းနေပေါ့เนาะနောက်ပြီးမှဆိုအနုပညာသမားတွေကြတော့လည်း selfie ရရတာအရင်ကြိုက်တယ် selfie ကတော့အပြစ်ပြောစရာမရှိဘူးပေါ့เนาะအော်အရင်ပင်မနှွမ်းတဲ့နေရင်လည်းตัวตัวดูหล่าว่ะเมคอัพมาเปลี่ยนท่าแล้วหล่าแล้วสออย่างสิဒီဘွဲမှာဆိုလို့ရှိရင်တော့ကျွန်တော် vivo မိသားစုနဲ့ကလည်းအစကလေးကရင်းနှီးကြွေးမိနေပေါ့နော်သူတို့တွေနဲ့အရင်ကတည်းကအလုပ်လုပ်ခဲ့တာဆိုတော့ဒီဘွဲကိုလည်းတက်ရောက်ခဲ့တာပေါ့။အာ vivo v7 မှာဆိုလို့ရှိရင်တော့ကျွန်တော်သူ့ရဲ့အားသာချက်ကတော့ vivo ကတည့်တိုင်းမကင်မရာပေါ့နော်။ကျွန်တော်လည်းကင်မရာတော်တော်တုံးပြတယ်။အဲ့တော့ဒီကင်မရာပါတာကိုကျွန်တော်တော်တော်သဘောကျတယ်ပေါ့နော်။ကျွန်တော် vivo အဲ့ကင်မရာမှာကျွန်တော် portrait ကို portrait mode ပါတယ်။ portrait mode ကို front camera ရတယ် back camera လည်းရတယ်။အဲ့ဒီခုတော်တော်အားသာချက်ရှိတယ်ဗျ။ကျွန်တော်ဒီပွဲလုပ်တယ်ဆိုတာပြောမယ်ဆိုကျွန်တော်ကဒီဟာရောင်းတဲ့ပွဲလည်းမဟုတ်ဘူးဟိုကျွန်တော်တို့ fan တွေကျွန်တော်တို့ customer တွေအတွက်ကိုသိစေချင်လို့ကျွန်တော်တသက် prepare လုပ်ပြီးတော့ကျွန်တော်တို့ဒီလိုပွဲမျိုးစီစဉ်လိုက်တာပဲရှိတာပါအဲ့လိုဆိုအဓိကကတော့ကျွန်တော်တို့ experience ကို sharing လုပ်ချင်တာပါအဲ့ဒီအတွက်ဟိုပေါ့နော်သုံးမှုတဲ့လူတွေလည်းသိသလိုမသုံးမှုတဲ့လူတွေလည်းသိရအောင်လို့ကျွန်တော်တို့ sharing လုပ်သွားတဲ့သဘောပါပဲဗျโอเคအဲ့လိုဆိုကျွန်တော်ကတော့ကျွန်တော်ရည်ရချက်ကအဲ့ဒါကြောင့်လည်းကျွန်တော် title ကို experience 72ဆိုပြီးတော့ကျွန်တော်နာမည်ပေးလိုက်တာပါခင်ဗျာโอเค